Di pue tak pi de sura ga ho chan ke ga ni pi lo di pue le ko tat pho tok ko ho phait de twa cha chan tat pi da ba chan ke ma chan ho ta chan ma ro ho chan ke ya aku di nyat chon da ma pi lo me di nyat chon da ta chan ma bo no a ri ma chan ho ho phyo pi ta chin su de kan na bo ta chin su de kan na ma le chan ho pa win twa ma phit par de ho ke ma chan ho di chan ke line twa ko le chan ho wa ho sat lan twe yai pho tok ko pyo tha da shi ba de a lo ai sat lan twe ga le ဟိုတချံတွင်းမှာရိုက်ဖို့အတွက်ကိုလည်းပြောထားတယ်ဆိုတော့အခါကျတော့ဟိုတချံကိုလည်းကျွန်တော်ထင်ပါတယ်အဲ့ဟိုမက်ကျွန်သားမှာရှိတဲ့ channel key မန်တက်မှာကျွန်တော်တို့ရိုက်ကူရေးလေးရှိပါမယ်အမှတ်တရတော့တချံအမှတ်တရတော့ပျော်စရာအမှတ်တရတွေပဲရှိပါတယ်မျိုးနယ်ပေါ့နော်မျိုးနယ်တစ်ခုစီအလိုက်ပြီးတော့နေရာတစ်ခုစီလိုက်တော့ကွာခြားမှုကတော့အနည်းငယ်များတော့ရှိမှာပါပဲဟိုရန်ကုန်တချံနဲ့မနစ်တချံနဲ့လည်းမတူနိုင်ဘူးလို့ကျွန်တော်ထင်တယ်အဲ့တော့ဟိုကွာခြားမှုတော့တစ်မျိုးစီတော့ရှိမှာပဲဒါပေမဲ့ဟိုဟိုတခုကတော့ဟိုမလွန်မြန်မာဆိုလို့ရှိရင်ဟိုနှစ်ဆန်းတရက်နေပါပတ်တဲ့ဟိုလေးထားလေးရှိတယ်ပေါ့နော်အဲ့လိုလေးတော့ပေါ်ရှားမှုရှိပါမယ်ဘယ်လိုမြင်မိလဲဆိုတော့ဒီနှစ်ကတော့နည်းနည်းလေးတော့ကျွန်တော်ထင်ပါတယ်ဒီနှစ်ကတော့နည်းနည်းလေးဟိုအရင်နှစ်တွေတည်းဆာလို့ရှိရင်အရင်နှစ်ဆိုတာဟိုလွန်ခဲ့တော့ဒီဟို6နှစ်7နှစ်လောက်ကိုကျွန်တော်ပြောတာမဟုတ်ဘူးလွန်ခဲ့တဲ့ဒီပြီးခဲ့တဲ့တနှစ်နှစ်နှစ်ဝန်းကျင်လောက်ကိုပြောတာပေါ့နော်အဲ့တော့ဒီနှစ်ကတော့နည်းနည်းလေးဟိုမနစ်ကားတဲ့ဆာလို့ရှိနေပိုစီမယ်လို့တော့ထင်တယ်ရန်ကုန်တချံကိုပေါ့နော်မန္တလေးတချံတွေပါလေသူ့ဟာသူစီကြမှာပဲရန်ကုန်တချံကတော့မနစ်ကားတဲ့ဆိုင်တော့ဒီနှစ်ကတော့နည်းနည်းပိုစီမယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကြားတာကတော့ဒီအင်ယာလန်ဘက်မှာလည်းဒီလန်လျှောက်တချံတွေရှိတယ်လို့ကြားတယ်ပြီးအခုမြတ်ကျွန်းသားတွေမှာလည်းဒီလန်လျှောက်တချံသဘောမျိုးပေါ့နော်လန်လျှောက်တချံဖြစ်မှာပါကျွန်တော်အဲ့တချာတော့မသိတဲ့ကြောင့်ဟိုတချာမပြောချင်ဘူးတော့အဲ့မြတ်ကျွန်းသားတွေမှာလည်းအဲ့လိုတချံမျိုးရှိမယ်ဆိုတော့အခါကျတော့ဟိုနည်းနည်းလေးတော့ထူးခြားလေးပေါ့ထူးခြားမှုလေးတစ်ခုတော့ဖြစ်မယ်လို့ထင်ပါတယ်ဗျဟုတ်ဟုတ်မန်တက်ဒီအပြင်ဟိုမှာအဲ့လိုလမ်းလျှောက်တချံလေးတွေပါလာတဲ့အခါကြောင့်ဟုတ်အရင်နှစ်တည်းကတော့ကျွန်တော်တချံဆိုရင်ဟိုနားတာများတယ်တချံဆိုရင်ဟိုကျွန်တော်ကဟိုကိုယ့်အစ်စင်နားနားတယ်မနားလို့ရှိရင်လေဟိုတရားစခန်းဝင်လာတော့ဘုန်းကြီးဗုဒ္ဓမျိုးတို့လှုပ်ဖြစ်တယ်ဆိုတော့တချံကတော့အလုံးနဲ့တော့တစ်ခါမှမဖြတ်တန်းဘူးဒီနှစ်ကတော့ဟိုတချံဟိုအလုံးလုံးရင်းနေပေါ့ဖြတ်တန်းဖြစ်မှာပေါ့ဟုတ်အဲပရိသတ်ဒီအားလုံးနှစ်သက်မှာတကြံတွင်းမှာရောနှစ်သက်မှာရောဆက်ဆက်ရစီမီချောမွေးကြပါသေးတယ်။တကြံတွင်းမှာလည်း NA KK နဲ့ဟိုပျော်ရွှင်စွာတကြံရက်တွေကိုဖျက်တမ်းနိုင်ပါစေလို့ဆုတောင်းပေးပါရစေ။